2.22.55 ဤဇော်ကိုတရားသဖြင့်စီရင်ဖို့ရာကျွန်တော်မှာတနက်တလက်ရှိဖို့လိုသည်အဘဲကြောင့်မူနမ်းမြဤဇော်ဤလက်ထဲမှာမောင်းဖြုတ်ရန်အသင့်နေထားဖြင့်တနက်တလက်ရှိနေတာကိုကျွန်တော်သိထားသည်ခန့်တစ်တဆယ်ကို ရှစ်နောက်ဘက်တွင်တေမင်းစီအခမဲ့ပို့ဘေးနိုင်မိရန်သူရှိနေမှန်းတေချာပေါက်တည်သည်လမ်းသောခြေသည်တေမင်းနှင့်ဝေးရစည်းဟုမထင်ယူသင့်စင်စစ်မှုဒိုင်ဖြစ်သူရွတ်အော်နေသည့်အမှတ်စဉ်တို့သည်ပင်တေခြင်းမယနာစီချင်းကပ်ခေါ်ဆောင်နိုင်ခြင်းဖြစ်သလိုကိုယ်တိုင်သည်လည်းတစ်ဖက်တခြားသူအဖို့ သေးမင်းဖြစ်တောင်းဝန်ယူမှုတောင်းဝန်ခံမှုရှိသူဖြစ်သွားနိုင်သည်။ညာလက်ရှိလက်ချောင်းစုံသည်သူ့တာဝန်နှင့်သူကြေပြွန်ထမ်းရွက်ဖို့ရာခါတွင်ချိန်ထားသည့်တနတ်တင်ပေါ်တွင်အသင့်နေရယူထား၏။ဘဲညာခြေစုံနှစ်ဖက်သည်ဒိုင်လူကြီး၏မှတ်ရည်တွက်ဆိုသံနှင့်အမျှတလမ်းပြီးတလမ်းသတိကြီးစွာရှေ့တိုးလျှောက်နေရသည်။ 6 5 6တို့တလန်းချင်းတလန်ပြီးတလန်4 3 1တဲ့ဟူသည့်တန်ရွတ်အော်တန်ကျယ်မဆုံးလိုက်မိတွင်ပင်တနတ်တင်ပေါ်တင်ရှိနေသည့်လက်ချောင်းတို့သည်သူ့နေရာသူအသားကျအလိုက်တသည့်ဖြင့်တနတ်တလိုက်၏စွမ်းရည်ကိုအသုံးချရင် အသင့်ဖြစ်သွားသည့်ဤသူဆယ်လမ်းမြောက်အထိလှမ်းခဲ့ပြီးဖြစ်သည့်ခြေစုံသည်လဲတုံ့ရလိုက်သည်နှင့်တပြိုင်နက်ဆန့်ကျင်ဘက်စီခြာကနေတွတ်တွတ်လှည့်ပြောင်းသွား၏ခြေအနှုတ်အကျဝိုက်၍ခန္ဓာအရင်းအနှွဲ့မျက်နှာအလှည့်အကူတွင်ပြိုင်ဘက်ရန်သူ၏လှုပ်ရှားပြုတ်မှုပုံနှင့်စိတ်အခြေအနေကိုလကောက်ရန်သူကိုဒံပြန်တိုက်စစ်ပြုရန်ဗျူဟာအခင်းကျင်းကိုလကောက် စုစုပေါင်းကြခြင်းစက္ကန့်တစ်ဖြတ်အတွင်းစဲငုသုံးသပ်လိုက်နိုင်ရန်သူရင်ဝါသို့ပြစ်ကွင်းချိန်မှတ်ကိုထိုးချိန်လိုက်သည်နှင့်တပြိုင်နက်မောင်းခလုတ်ပေါ်တင်ဖိထားသည့်လက်ညှိုးကိုအသက်အောက်၍ဆွဲဖြုတ်ချလိုက်၏ဒိုင်းငနဲ့မိသံကိုကြားလိုက်ရသည်တစ်ဖက်ရန်သူခွေကနဲ့လဲပြုတ်သွားသည်ကိုမြင်သည်တနတ်မောင်းကွင်းကိုလက်ညှိုးဖြင့်ထိန်း၍ လက်ထဲမှာချာချာဝဲလည်နေအောင်လင်းကားပက်လက်ကစားပြီးမှကပတ်တွင်ချိတ်ထားသည့်လေသာအိတ်ထဲဟန်ပါပါထည့်သိမ်းလိုက်သည်တကလက်အုတ်ထုတ်ဝိုင်းကိုနေရာကျအောင်ခန့်ခန့်ငိုက်ပြင်ဆောင်ရင်းတစ်ဖက်ရန်သူရှိရစီအောင်နိုင်သူ၏ခြေလမ်းမျိုးဖြင့်တလန်းချင်းလျှောက်သွားခိုက်လက်ခွေနေသောရန်သူသည်ငြိမ်သက်နေရာမှဆက်ခနဲလှုပ်ရှားခုန်ထားလိုက်သည်ကိုမြင်လျင်မြင်ခြင်းတွင်ခါတွင်ချိတ်ထားသည့်အိတ်ရှိ တနတ်ကိုဆွဲထုတ်ခုခံရန်ကြိုးစားတော်လဲနောက်ကျသွားချင်ပြီ။ဒိုင်းငနဲ့ဒိုင်းငနဲ့စင်းရွေစင်းရွေမြည်တံနှင့်အတူရင်ဘတ်တစ်ခုလုံးပွင့်ထွက်သွားပြီဟုသိလိုက်ရ၏။သွေးအိုင်နှင့်လဲပြိုညီးတွားနေသည့်ကျွန်တော်စီရန်ကိုရီတလူလူဝေ့နေသည့်တနတ်တလက်ကိုကိုင်းရွယ်လျက်သားဖြင့်ဦးတီလျှောက်လာသူ၏ပုံရိပ်မျက်နှာကိုမြင်လိုက်ရချိန်မှာပင် အလေခိကောင်းမွန်ရင်ကျေးမှုဆဆန်းတနက်ပြည့်အိမ်မက်ခန်းကနေကျွန်တော်လန်နိုးလာရသည်မနက်ဖြန်ဆုံမြင့်လျင်ဒီအိမ်မက်အကြောင်းနမ်းမြည်ဇော်ကိုပြောပြအောင်ပြောပြရအောင်မည်ဟုပြန်မအိပ်ဖြစ်သေးခင်မှာကျွန်တော်တွေးသည်အ
ခန်းနှစ်စလိတ်တော့တော့ကိုမျက်ရည်မကြိုက်ပါဘူးလို့မောင်ကိုဘယ်နှခါပြောရမလဲမျက်ခုံးလေဆက်တို့ထိလို့နီနီမျက်မှောင်ကျုပ်ထား၏နှခမ်းကိုဖူးသည်ဆူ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 ရှိ၏ဖန်ခွက်တဲရှိချိုးရည်တွေကိုပင်တောင်မအားနိုင်သေးပဲပိုက်တံကိုလှုပ်ရင်းဖြင့်ဒရဇတ်သူပြောနေသည်ညကမှတ်ခဲ့သည့်အိမ်မက်အကြောင်းသူ့ကိုပြောပြဖို့ကြိုးစားတော်လဲနမ်းမြည်စော်ကမူကျွန်တော်စီကနေ secret နဲ့ရသည့်ကိစ္စကိုသာမပြေးနိုင်မစည်းနိုင်အောင်ဩဝါဒပို့ချမဆုံးရှိသဖြင့်ကျွန်တော်အိမ်မက်ဆက်လန်ကိုပြောခွင့်မသာကဲပြောမောဘာလဲဘာပြောရမှာလဲပြောရမှာမဟုတ်ဘူးဂတိပေးရမှာနောက်တစ်ခါ secret ထပ်မတော့ဘူးလို့မြည်ကိုမောင်ဂတိပေးစပွဲဝိုင်းမျက်နှာပြင်ကိုဗျံကနေမိအောင်လက်ဝါးဖြင့်ရိုက်ပုတ်၍မတ်တက်ထရဲလိုက်ကမပေးနိုင်ဘူးကွာအပေးနိုင်တော့ဘာဖြစ်တယ်လဲမင်းမောင်ကိုပြက်မယ်ဖြတ်မယ်ဒါပဲပြောမှမလားလေးသမမာဖြစ်ကျွန်တော်ပြောပြစ်လိုက်သည်ဟုစိတ်ထဲကသာစိတ်ကူးလိုက်နိုင်လက်တွေ့မူတနက်ဖြစ်ချိန်ရွယ်၍အမိတ်ပေးခံထားရသူပမာကျွန်တော်ဥကောင်းပြီညင်သားစွာပြိတ်ပစ်သွားရချေသည်နမ်းမြည်စော်ကမူထိုအခါမှပြုံးကြည့်ရှင်ပြလာပြီလေသူပြောလို့ရအခြားခေါင်းစဉ်တစ်ခုကိုအစပြို၍ကျွန်တော်အားနားထောင်စီကရွှွှွှန်းဝေအောင်ပြောပြန်တော့သည်တိလာမောင်တွန်ခရုစ်ဂျီတို့များအသက်သာရလာတာစတန့်တွေကိုလုပ်ပြသွားတာကတော့တက်တစ်ဆမင်းသားတွေဘယ်ရှင်လို့ရမှာလဲတနက်ပြစ်ခန်းတွေဆိုရင်ပြစ်တိတ်မိုက်တာပဲကွာတနက်ကိုလမ်းဖမ်းပြီးတော့တွန်ခရုစ်ဂျီကတွန်ခရုစ်ဤ Mission Impossible Fallout ရုပ်ရှင်ကားတွေကအရှင်ဇဝင်ခန်းတွေမှာပိုလိုမရှိပြည်ပြင်းလာတယ်လို့တနက်ပြစ်ခန်းများသည်လည်းတိတ်ပြီးကြည်ကောင်းကြောင်း Mission Impossible ရုပ်ရှင်ကိုသူကိုယ်တိုင်ဒါရိုက်တာလုပ်၍ရိုက်ခဲ့သည်အလားစောစောက secret ကိစ္စပြဿနာလုပ်ခဲ့သူမှာသူမဟုတ်တယ်လို့အာပေါင်းအာရင်တန်တန်ပြောနေသည်နမ်းမြည်စော်ဤမျက်နှာစီအမောမကင်းစွာကြည့်နေမိရင်ကျွန်တော်စိတ်တွေမတက်မတာဖြစ်လာရ၏ထို့သောကြည့်နေရင်မှာပင်ဆဲကူထူထင်းအောင်လှုပ်ယူပြုပြင်ထားခြင်းမရှိဘဲတဘာဝအတိုင်းကိုင်းညွတ်ထင်ထင်းနေသည့်သူ့မျက်ခုံးလှလှတို့သည် point 22 pistol တနက်ရှိမောင်းခလုံးနှင့်အတော်တူလာသည်တီးတော့တွတ်တွတ်ပြောရွံ့နေသည့်နမ်းမြည်စော်ဤနှခမ်းသားတို့ကိုတနက်ကြည်စံကြည်ဘူးဖြင့်မြင်လာသည်ဖက်ဖက်ဝင်းကြည်သောသူ့မျက်နှာဝန်းတွေကိုတနက်ပြောင်းဝဖြင့်ထင်လာသည်အချစ်ဆိုတာတနက်တက်လက်ပဲဟုတ်တယ်မို့လားမောင်နမ်းမြည်စော်ကမေးပြောပြော၏ပြီးလင်သူ့စကားကိုသူ့ဘာသာသဘောကျဟန်ဖြင့်မခိုးမခန့်ရဲ၏ရဲရင်ဖြင့်မေးပြားထိုးမော့ကမျက်ခုံးပင့်တွန့်လျက်ကျွန်တော်စီကနေအတီးပြုတ်ချက်တောင်းနေသည်ရုတ်တရက်ဘယ်ကားဘလို့အတွေးရသွားသည်မသိပဲကောက်ကငင်ကပြောလာသည့်နမ်းမြည်စော်ထံမှထိုးစကားတံကိုကြားရလျင်ကြားရခြင်းတွင်ကျွန်တော်ခန္ဓာကိုယ်တလျှောက်ရှိသွေးကြောတို့ဖြင်းကနေဖြစ်သွားရသည်ထိုမေကွန်းသည်အင်ဒီယနာဂျုန်းစ်ရုပ်ရှင်တကားထဲမှကြည်ဘူးသောဇက်ကွက်တကွက်ထဲကတကောက်ကန်၍ဟန်ရေးပြနေသူအာရက်လူစိုးကိုဒေါက်တာဂျုန်းစ်ကကိုယ်အင်ကြီးအောက်ထဲမှဖွက်ယူလာသည့်တနတ်ကိုဆွဲထုတ်၍ဒိုင်းကနေလှမ်းပစ်လိုက်ပုံမျိုးနှင့်တော်လေးနီးဆက်စင်တူလာသည်ထင်၏ညကအိမ်မက်အကြောင်းကိုနမ်းမြည်စော်အားပြန်မပြောလိုက်ရတာကပဲတမျိုးကောင်းသည်ဟုထိုအခိုက်တက်မှာမှကျွန်တော်နားလည်လိုက်ရသည်အခန်း3နမ်းမြည်စော်သည်မိမတယောက်ဖြစ်သည်ထိုမိမ၏လက်ထဲတွင်ကြည်ထိုးမောင်းတင်မိသားတနတ်တလက်ရှိနေသည်မိမတယောက်၏လက်ထဲမှာတနတ်တလက်ရှိနေခြင်းသည်ပော့တေးတေးကိစ္စမဟုတ်တနတ်ဖျားဖျားတနတ်ကိုအဘဲသူသည်အဘဲအတွက်ကြောင့်များမစင်းစားမစင်ချင်ပဲဖန်တီးတီထွင်ခဲ့ပါသည်။ဒါသည်ပေါ်တန်တန်ကိစ္စမျိုးလုံးဝမဟုတ်ပါ။ကျွန်တော်ထင်သည့်အတိုင်းပါပဲ။နမ်းမြည်စော်ဤမျက်နှာလှလှနှင့်တနတ်တလက်တို့အကြားကဆက်နွယ်မှုသည်ဒီအတိုင်းပြီးမသွားခဲ့ပါ။ထိုနေ့ကစ၍နမ်းမြည်စော်နှင့်သူ့လက်ထဲကတနတ်တို့သည်ကျွန်တော်အုံနောက်ခန်းတွေထဲမှတခန်းဝင်တခန်းထွက်ဖြင့်ကျော်ဝင်လာကြပြီဖြစ်၍ကျွန်တော်ဘက်ကလည်းတနတ်နှင့်ပတ်သက်သည့်အချက်အလက်တို့ကိုလက်လန်းမိသည့်ရှားဖွေလေ့လာဖို့ဖြစ်လာရသလိုတနတ်တလက်လက်ဝဲပန်ပန်ရရှိနိုင်ဖို့ရန်လဲအချိန်ရှိသည်ဖြင့်ကြံစီကြိုးပမ်းနေရပြန်ပါဘကောအခန်းလေးအစောဆုံးတနတ်ကိုကိုရစုခန့်တွင်တရုတ်တို့ကစတင်ဖန်တီးခဲ့ကြသည်ဟုဖတ်ဘူးသည်မိတို့ထားသောဖျောင်းနိုင်ကိုတန်ကြုံတစ်ခုနှင့်တွဲ၍ကြည်စံဖြင့်အသုံးပြုခဲ့ကြသည်တဲ့တနတ်ဟုအမည်မပေးရသေးမီတွင်ထိုလက်နက်ကိုမီးလံဟုခေါ်ကြသည်ဟုဆို၏။ဘာပဲဖြစ်ဖြစ်ရင်းမီးလံသည်တနတ်ဖြစ်လာမည်ပထမအစမူလပစ္စည်းအခြေခံကရိယာ
12ရာစု1205ခုနှစ်တွင်မူတရုတ်တို့သည်ရမ်းမောက်ကိုအသုံးပြု၍ပေါက်ကွဲထိမှန်စေနိုင်သောတနတ်ကိုတီထွင်နိုင်လာကြ၏ထိုကာလများကအနောက်ဥရောပနိုင်ငံများတွင်တနတ်မရှိသေးတနတ်ဆိုတာကိုမသိသေး14ရာစုရောက်မှသာဂျာမန်ဖုန်းတော်ကြီးဘာတိုလ်ရှဝတ်ဆိုသူကတရုတ်တို့ထံမှနည်းပညာကိုယူ၍တနတ်တလက်ကိုပြုလုပ်ခဲ့တာပဲဖြစ်သည်ဘာတိုလ်ရှဝတ်၏တနတ်သည်သုံးပေခန့်ရှည်သောတတုပြောင်းနှင့်တစ်သားကြောင်းတို့ကိုတွဲဆက်ထားပြီးပြစ်ခတ်ရာတွင်လွန်စွာအန္တရာယ်များသည့်တနတ်မျိုးဖြစ်သည်ရန်ဖောက်ခွဲမှုအခမ်းမသင့်ပါကအပြစ်ခံရသူရောပြစ်သူကိုယ်တိုင်ကိုပါကြည်စံကပြန်၍ထိမှန်နိုင်တဲ့15ရာစုတွင်မူအာကွီဘတ်တနတ်ဟုခေါ်သောတနတ်ပုံစံအသစ်တစ်မျိုးကိုတီထွင်ခဲ့နိုင်တော်လဲ၎င်းမှာလူတစ်ယောက်တည်းမမနိုင်လောက်အောင်အလွန်လေးလံနေပြန်သည်အစင်မပြေသေးပြန်ရာအသစ်တစ်မျိုးကိုထပ်မံတီထွင်ကြရပြန်သည်စနတ်မောင်းတနတ်တဲ့တနတ်ပြောင်း၏နောက်ဘက်နားမှာစနတ်မောင်းတစ်ခုတက်ဆင်ထားပြီးမိရှုမိအစားခလုတ်ကိုဆွဲလိုက်ပါကစနတ်မောင်းသည်စနတ်ပေါက်သို့ပြေးရိုက်သဖြင့်မိပွင့်ပြီးတနတ်ကြည်စံထွက်သည်ပြဿနာကဤတနတ်မျိုးမှာမိုးရွာလင်းမိမကူး၍ကြီးမထွက်တာမျိုးဖြစ်တတ်ပြန်သည်1540ခုနှစ်တွင်မူစပိန်တို့သည်ပိုကောင်းသောမတ်စကတ်တနတ်ကိုတီထွင်ခဲ့ကြသည်မတ်စကတ်တနတ်မှာပြောင်းဝလဲပိုရှည်ပြီးခဲကြည်လုံးကိုလည်းကြည်စံအဖြစ်အသုံးပြုထားသည်ကြည်လုံးကိုရန်ဆောက်တန်နှင့်ပြောင်းဝမှထိုးထည့်ပေးရသည်။သို့မှသာရန်နှင့်ကြည်လုံးတို့ထိနေမည်ဖြစ်သည်။ထိုအခါစနတ်မောင်းဖြုတ်လိုက်ပါကရန်ပေါက်ကွဲပြီးကြည်ထွက်သွားပေလိမ့်မည်။ Dutch တို့သည်19ရာစုအထိထိုမတ်စကတ်တနတ်ကိုအသုံးပြု၍လဲချဲခဲ့ကြ၏။ Portuguese လူမျိုးငစင်ကသည်မြန်မာနိုင်ငံသို့ကျူးကျော်လာခဲ့စဉ်အခါကဤတနတ်မျိုးကိုအသုံးပြုခဲ့ခြင်းဖြစ်သည်ဟုမှတ်သားခဲ့ပူသည်။သို့ဖြင့်တနတ်များသည်ထောင်စုနှစ်တစုကျော်တိုင်ခင်များကိုဖျက်ဆီးလျက်စမ်းတစ်တီထွေမှုများကနေမှတစင်ပြီးတစင်တိုးတက်လာရကကြောက်မက်ဖွယ်တေမင်းလက်နက်အမျိုးအစားဖြစ်နေလူဖွဲ့စည်းကိုမခိုးမခန့်ပြုံးပြနေချေပြီကျွန်တော်ကအမိနိုင်ငံကိုကာကွယ်နိုင်ဖို့ရည်ရွယ်ချက်နဲ့တီထွင်ခဲ့တာပါဒါကိုမဟုတ်မမှန်တဲ့နေရာမျိုးစုံမှာတုံးဆွဲနေတာမြင်ရကြားရတော့စိတ်မတက်မသာဖြစ်မိတယ်တကယ်လို့တနတ်ကိုမထွင်ခဲ့ပဲမျက်ရည်ဆက်ကိုသာတီထွင်ခဲ့ရင်ပိုကောင်းပါပဲဟုAK-47 ကိုတီထွင်ခဲ့သူ Klachnikov ကတော့ညီးပြောပြောခဲ့သည်။နမ်းမြည်စော်ထံတွင်အဘဲကြောင့်များမျက်ရည်ဆက်တစ်ခုရှိမနေပဲတနက်တလက်ရှိနေရသည်။နမ်းမြည်စော်ကိုတရားသဖြင့်စီရင်ဖို့ရာကျွန်တော်မှာတနက်တလက်ရှိဖို့လိုသည်။အဘဲကြောင့်မူနမ်းမြည်စော်ဤလက်ထဲမှာမောင်းဖြုတ်ရန်အသင့်အနေထားဖြင့်တနက်တလက်ရှိနေတာကိုကျွန်တော်သိထားသည်လေ။တနက်တလက်မောင်းတင်သည့်မက်ကနီစစ်စီမီအော်တိုဘစ်တိုတနတ်ဖြစ်ဖြစ်စီမီရက်ကော့တီထွင်ခဲ့သော6လုံးမျိုးဆုံလေတနတ်ဖြစ်ဖြစ်နိုင်မမဘစ်တိုတနတ်ဖြစ်ဖြစ်တက်လက်လက်ပေါ့တနတ်တက်လက်တော့ရမှာဖြစ်မည်အခန်း9နမ်းမြည်စော်ဤနှလုံးသဲဆိုင်တီရှိရာဘဲဘက်ရင်အောင်တက်တဲ့သူတနတ်ပြောင်းဝါကိုကြကြနနချိန်ရွယ်ထားပြီးလင်မောင်းခလုတ်ကိုဆွဲမဖြုတ်မီစက်ကတ်အနေငယ်အချိန်ရခိုက်မှာမေကွန်းတချို့မေးစမ်းခြင်းသည်တနတ်ဖြစ်အချိန်ခံနာရသဖြင့်မကြာခင်အခိုက်အတန့်တွင်ဇီဝိန်ချုပ်ရတော့မြည်မှန်းရိတ်စားနားလည်နေပြီဖြစ်သည့်နမ်းမြည်ရည်စော်သည်တေဘေးအတွက်တင်ကြိုသွေးပြတ်နေလိမ့်မည်ထိုအခါကျွန်တော်မေးလာမိမေကွန်းတချို့ကိုလုံးစေးပတ်စေပြန်ဖြေနိုင်ပါမလားနမ်းမြည်ရည်စော်သည်အသက်ကိုချမ်းသာပေးပါရန်သူ့ကိုတနတ်ဖြစ်ချိန်ရွယ်ထားသူကျွန်တော်ထံတနာစပွဲမျက်နှာပေးဂယုဏတက်စပွဲလေးတန်ဖြော့ငယ်ဖြစ်တိုးရှိုးတောင်းမှန်နေလိမ့်မလားဒါမှမဟုတ်သူ့ဗီဇအတိုင်းခက်ထစ်ထစ်ပြုံးလျက်သားဖြင့်ကျွန်တော်မျက်လုံးတွေကိုတမင်ဆုံအောင်တက်တက်စိုက်ကြည့်ရင်အပေါ်တွေပြောနေပါနဲ့လားမောင်ရဲ့ပြစ်စရာရှိတာပြစ်လိုက်စမ်းပါဘာကိုတွေးပြီးတုံဆိုင်နေတာလဲဦးရွေးများထီမထင်ဟန်ပြုတ်လိမ့်မလားဘာပဲဖြစ်ဖြစ်နမ်းမြည်ရည်စော်ကိုစီရင်ရန်အတွက်တနတ်တက်လက်တော့ရဖို့လိုသည်နမ်းမြည်ရည်စော်ဤရင်ဝကိုချိန်ရွယ်မောင်းဖြုတ်ရန်တနတ်တက်လက်လောက်တော့ဘယ်နည်းနဲ့ဖြစ်ဖြစ်အမြန်ရဖို့လိုအပ်သည်ထို့သောကျွန်တော်စဉ်းစားစိတ်ကူးနေခိုက်မှာပင်နမ်းမြည်ရည်စော်သည်ကျွန်တော်နှစ်ထင်ကိုအေးဆက်မာကြောသောတနတ်ပြောင်းဝဖြစ်ဖိထောက်ချင်းရွယ်ထားလိုက်ပြီဖြစ်သလိုဘာတခွန်းမြမင်းမြန်ခြင်းမပြုဘဲတွယ်နုသောလက်ညှိုးကလေးကိုသာတစ်ချက်ပြီးတစ်ချက်ကိုယ်ညှို့ညှစ်ဆွဲ၍အချက်ပေါင်းများစွာမောင်းဖြုတ်ပြီးသွားပြီဖြစ်သည်ကဲပါမောင်ရေစိတ်ကိုလျှော့ပါညကြီးကမောင်းကိုချစ်လို့ပြောတဲ့ဟာကိုကြည့်ဦးဒါလေးပြောမိတာကောမောင်ကညကြီးကိုစိတ်ဆိုးတဲ့လားဒီတစ်ချိန်တော့မောင်းကိုချစ်လို့ညကြီးကပဲစိတ်လျှော့လိုက်တယ်မှတ်
မျက်လုံးမိတ်ထားလေကွာဟာခမ ्या ကလေပူပူနွဲ့နွဲ့ကြည်ဘူးကလေးများသည်ကျွန်တော်ဘားပြင်ကိုပြစ်မှတ်ထား၍ဓာတ်ရိုက်စိုက်မှန်လာသည်ကျွန်တော်နှလုံးခုန်သံတို့သည် .22 ဘစ်စတိုတနတ်မှဆက်တိုက်ပြစ်ခတ်တံကဲ့သို့တတိုင်းတိုင်းဝင်လေခန်း6တင်းမော၌တက်ဆင်ထားသောရေရက်ဘိန်းကိုကြည့်မြင်တနတ်တွင်စုံလေတက်ဆင်လိုက်ပါကကြည်စံများများကိုတစ်ချိန်တည်းဆက်တိုက်ပြစ်နိုင်မည်ဟုတွေးမိသွားပြီးနောက်တင်းမော်သားဆီမူရယ်ကော့သည်ယနေ့ခေတ်ထိအသုံးတွင်ကျယ်လာမည်ပြောင်းတိုဘစ်စတိုတနတ်ကိုဖန်တီးနိုင်ခဲ့သည်လွန်ခဲ့သောနှစ်ပေါင်း1100ကျော်900စုအစဦးကမီးလံဟုအမည်တွင်သည့်ကမ္ဘာပထမဆုံးတနတ်ကိုစတင်စွန့်ဦးတီထွင်ခဲ့သူမှာတရုတ်လူမျိုးဖြစ်သည်ဟုမှတ်တမ်းများတွင်ဖော်ပြထားခဲ့တော်လဲတီထွင်သူ၏အမည်ကိုမူဖော်ပြထားခြင်းမရှိပေထို့အတူဘယ်အရာဘယ်ပစ္စည်းကိုနမူနာဥပမာမြင်မိပြီးမီးလံကိုစတင်တီထွင်ဖို့အတွေ့အကြံရခဲ့သည်ဆိုတာကိုလည်းဖော်ပြထားခြင်းမရှိပေထို့တရုတ်လူမျိုးဆိုသူသည်မလွဲဧကန်အမျိုးသားစင်စစ်တူအမှန်ဖြစ်လိမ့်မည်ထို့အမျိုးသားသည်မိမလတူကိုချစ်ခဲ့ဘူးသည်လည်းအမှန်ဖြစ်လိမ့်မည်ချစ်တော်ထိုမိမလ၏ကိုဒရန်နှင့်စိတ်အကြံတို့ကိုရှုမြင်ခံစားရင်းကနေနောင်တွင်တနတ်ဟု၍ဖြစ်လာမည်မီးလံကိုကြံစတီထွင်ခဲ့နိုင်တာလေအမှန်ဖြစ်လိမ့်မည်ဟုနမ်းမြဤသောဤမျက်နှာလှလှကိုငေးကြည့်ရင်ကျွန်တော်တွေးမိသည်တနတ်မပေါ်ခင်ခက်ကလေးကမိမသည်၎င်းအချစ်သည်၎င်းရှိနှင့်ခဲ့ကြပြီးသားတွင်မဟုတ်လားဤကုန်နမ်းမြဤသောကိုတရားသဖြင့်စီရင်ဖို့ရာကျွန်တော်မှာတနတ်တလက်ရှိဖို့လိုသည်အဘဲကြောင့်မူနမ်းမြရီစော်ဤလက်ထဲမှာမောင်းဖြုတ်ရန်အသင့်အနေထားဖြင့်တနတ်တလက်ရှိနေတာကိုကျွန်တော်သိထားသည်လေလွမ်းဆွေးရခြင်းကင်းဝေးကြပါစေဟိမ့်ဆက်တွင်